အားလုံးပဲမင်္ဂလာပါရှင်ညီမကတော့ NGO Elite Dental Center ကဒေါက်တာခိုင်မျိုးဖြစ်ပါတယ်ဒီနေ့ Dental Knowledge Sharing လုပ်ပေးခြင်းတဲ့ Topic လေးကတော့ Whitening Treatment ဖြစ်ပါတယ်အခုနောက်ပိုင်းမှာလူတွေက Dental နဲ့ပတ်သက်ပြီးရောစိတ်ဝင်စားမှုများလာတယ်ကိုယ့်ရဲ့သွားလေးတွေကိုဘယ်လိုလောက်အောင်ဘယ်လိုဖြူအောင်လုပ်ရမလဲဆိုတဲ့ဟာလေးကိုစိတ်ဝင်စားလာကြတယ်ပေါ့နော်အားကြောင့်ညီမကဒီ Topic လေးကို Dental Knowledge Sharing လေးလုပ်ပေးခြင်းပါတယ်ရှင်အရင်ဆုံး Whitening Treatment မှာဘာကြီးပါမလဲပေါ့ Whitening Treatment မှာဆိုလို့ရှိရင်တော့အဓိကအားဖြင့် Laser Whitening Treatment ချိန်မဲ့ပြီးတော့ Direct Veneer တွေနဲ့ Indirect Veneerအရင်ဆိုပြီးရရှိရပေါ့နော်ညီမကဒီ treatment လေးတွေရဲ့အသေးစိတ်ကိုဘာလေးတွေကကောင်းချက်ရှိနေလဲဘာလေးတွေကအားနည်းချက်လေးရှိနေလဲဒါလေးတွေကိုချိန်ပြီးတော့ပြောပြပေးသွားမယ်ပေါ့နော်အရင်ဆုံး laser whitening treatment ဒီ treatment ကဆိုလို့ရှိရင်တော့သူက operation time ကိုအကြာကြီးပေးစရာမလိုဘူးအချိန်တနာကြီးအတွင်းမှာရင်မဲ့ချဲဆိုင်မှာရင်မဲ့ပြီးနိုင်တဲ့ treatment မျိုးပေါ့နော်အရင်ဆုံးညီမတို့ကသွားမျက်နှာပြင်လေးပေါ်မှာဆေးရည်လေးတုပ်လိမ့်ပေးမယ်ပြီးသွားလို့ရှိရင် laser လေးပြလိုက်တယ်ဆိုတာနဲ့တနာကြီးလောက်အချိန်ပေးအောင်နဲ့နေမဲ့ချက်ချင်းဖြူလာရဲဆိုရယ် result ကိုရရပေါ့နော်ဒါပေမဲ့သူ့ရဲ့အားနည်းချက်ကကြတော့သူကအချိန်အကြာကြီးတော့ဖြူဖြူနိုင်ဖို့၃နှစ်ကနေပြီးတော့၅နှစ်အတွင်းမှာဆိုလို့ရှိရင်ကိုယ့်ရဲ့စားတော့တဲ့အစားတော့တွေကနေ staining တွေပြန်ထိန်လာပြီးတော့ကိုယ့်ရဲ့ငကူမူလသွားရောင်ကိုပြန်ပြီးတော့ချိန်သွားနိုင်တယ်ပေါ့နော်အဲဒီတော့၃နှစ်ကနေ၅နှစ်လောက်အတွင်းမှာကိုယ်က booster လေးတွေကိုပြန်လုပ်ပေးဖို့လိုအပ်တယ်နောက်တစ်ခုကကြတော့သူကဒါကတော့ညီမတို့ဒီ dental clinic မှာပဲလုပ်လို့ရတဲ့ treatment မျိုးပေါ့နော်ကို့အိမ်မှာလုပ်လို့ရတဲ့ treatment မျိုးလည်းရှိရဲ့သူကကြတော့ညီမတို့ကဒီလို tray လေးပေးလိုက်တယ်ပေါ့နော်ဒီ tray လေးထဲမှာဆေးလေးထည့်ပြီးတော့ညီမတို့ကညဘက်မှာနေ့ကို15မိနစ်မိနစ်20လောက်ပေါ့နော်ဒီဟာလေးကိုကတ်ထားရမယ်ပြီးသွားရင်တော့ဒါလေးကဖြူလာမယ်ပေါ့နော်ဒါကတော့အိမ်မှာပဲကို့ဘာသာကိုလုပ်လို့ရတဲ့ treatment မျိုးပေါ့နော်သူကကြတော့ဒီက cost အနေနဲ့ကြည့်မယ်ဆိုရင်တော့သူက affordable ဖြစ်တဲ့ general treatment အနေနဲ့ဆားလို့ရှင်တော့သူကတော့ဈေးလေးနည်းနည်းပိုတက်တာရယ်ပေါ့နော်။နောက်ဒုတိယတစ်ခုကကြတော့ direct veneer ရယ်။ direct veneer ရင်းဆိုတာကကြတော့ကိုယ့်ရဲ့သွားမျက်နှာပြင်ပေါ်မှာပဲဒီသွားဖားတဲ့ဆီးမျိုးလေးတွေကိုပေါ့နော်ဒီ dentist ကနေပြီးတော့ leg clean နဲ့ပုံဖော်ပေးတာမျိုးပေါ့နော်။ဒီ direct veneer ရင်းမှာဆိုလို့ရှင်တော့ညီမတို့ကသွားမျက်နှာပြင်ကိုဆားရတဲ့ case မျိုးတွေရှိရယ်။ဒါမှမဟုတ်မဆားဘဲနဲ့ဒီတိုင်းလေးပဲမျက်နှာပြင်ပေါ်မှာတင်ပြီးတော့လုပ်လို့ရတဲ့ဟာမျိုးတွေရှိရယ်ပေါ့နော်။ဒါကတော့ patient နဲ့ dentist နဲ့တည်တည်ချာချာလေး consultတော့ဆွေးနွေးပြီးတော့မှဒါဒီကိုယ့်ရဲ့သွားမျက်နှာပြင်ကိုစားမလားဒါမှမဟုတ်ဒီတိုင်းလေးပဲအပေါ်ရန်လွားနေပြီးတော့ပဲတင်မလားဒါကတော့ဆုံးဖြတ်ရမှာပေါ့နော်ဟုတ်ဒါမျိုးဆိုလို့ရှိရင် direct veneer ရင်းကိုသွားရဲ့မျက်နှာပြင်လေးပေါ်မှာပဲညီမတို့ဒီဖားရဲ့ဆေးလေးကိုပဲကိုဖြူတင်တဲ့အရာအောင်ပေါ့နော်ရွေးချယ်ပြီးတော့ dentist ကနေပြီးတော့ဒါကို leg clean နဲ့ပုံဖော်တာမျိုးပေါ့နော် indirect veneer ရင်းဒါကတော့နောက်ဆုံးအခုနောက်ပိုင်းပေါ့နော်လူတွေတော်တော်များများကသွားကြည့်လာတတ်တယ်ဆိုပြီးတော့နာမည်ကြီးနေကြတဲ့ treatment မျိုးပေါ့နော်ဒီ treatment မှာဆိုလို့ရှိရင်ညီမတို့ကသွားမျက်နှာပြင်လေးကို 1-2mm လောက်လေးတော့စားလိုက်ရတယ်ပြီးသွားလို့ရှိရင်ဒါလေးကိုပုံယူရဲပေါ့ပုံယူပြီးတဲ့အခါမှာညီမတို့ကလက်ကိုအပ်တယ်လက်ကနေမှဆော်ဝဲတဲ့ကိုညီမတို့ပုံယူထားတဲ့ဟာလေးကိုတွင်းတယ်ပြီးတော့ရင်ဒီဆော်ဝဲမှာဆိုလို့ရှိရင်သူကကိုလိုချင်တဲ့သွားရဲ့ size ပုံစံတွေဘာကြီးအကုန်လုံးကိုပါရွေးချယ်လို့ရတယ်ပေါ့နော်အဓိကကပြေကိုကရှေ့သွားလေးတွေကိုဖြူချင်အရန်ကြီးချင်တာလားပေါ့နော်ဒါမှမဟုတ်ဒီအဆွဲလေးတွေကိုပိုချွန်ချင်တာပေါ့ဒါကိုကိုကြိုက်တဲ့ပုံစံကို dentist ကိုပြောပြီးတော့ dentist နဲ့ဆွေးနွေးပြီးတော့ဒါကိုဒီဇိုင်းဆွဲလို့ရတယ်ပေါ့နော်ပြီးတော့လို့ရှိရင်ဒီကိုရဲ့ final result ကိုတည်တည်ချာချာမထွက်လာသေးခင်မှာလေဒီညီမတို့ဆော့ဝဲလေးဒီမှာဒီ final result ဘယ်လိုဖြစ်လာမလဲဆိုတဲ့ video လေးတွေကိုလည်းကြိုပြီးတော့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ကိုကဒီ result ကိုသဘောကျပြီးကြိုက်ပြီးဆိုလို့ရှိရင်ညီမတို့က cap conversion တွေမှာ mailing လုပ်ပြီးွားလို့ရှိရင်ဒီလိုမျိုးသွားကြွေလာလေးရလာတယ်ပေါ့နော်ဒီလိုကြွေလာလေးတွေရလာတဲ့အခါမှာညီမတို့ကသွားမျက်နှာပြင်ပေါ်မှာစီမံလို့ခေါ်တဲ့ call လေးနဲ့တမျိုးနဲ့ကပ်ပြီးလုပ်လို့ရပါတယ်ဒီဟာရဲ့အားသာတဲ့အချက်ကကြတော့သူကကွဲလွယ်တာတွေဟာမျိုးရေမရှိဘူး life long အမခံချက်ပေးနိုင်တယ်ပြီးတော့သူကပြန်ပြီးတော့သွားအရာကပြန်ပြီးဆုံးထိန်တာမျိုးတွေလည်းမရှိဘူးဒါကပို့ပြီးတော့ခိုင်နေပို့ပြီးတော့လိုက်ဈေးနှုန်းအပြင်အကြပြန်တော့လေ channel treatment နေရှင်နေရှင်တော့သူကပို့ပြီးတော့နည်းနည်းလေးရောဈေးရှိရပေါ့နော်ဒါပေမဲ့သူ့ရဲ့အားသာတဲ့အချက်ကကြတော့ကိုလိုချင်တဲ့ two size ပုံစံတွေဘာတွေအကုန်လုံးကိုလည်းရွေးချယ်လို့ရတယ်ပြီးတော့ကိုလိုချင်တဲ့ two shape color ကိုလည်းရွေးချယ်လို့ရတယ်အတိကကိုကဒီသွားဘောနော် normal white ဘော natural ပုံစံမျိုးလေးပဲလာကျင်တာလားဒါမှမဟုတ်ကိုက opaque white ဘောဆရာအဖြူလိုမျိုးဘောအရန်ဖြူကျင်တာလားဒါကိုကြိုက်တဲ့ two shade ကိုလည်းရွေးချယ်လို့ရမယ်ပြီးတော့ two side အနေနဲ့ဆိုလို့ရှင်လဲကိုလိုချင်တဲ့သွားပုံစံဘော ID ပုံစံရအောင်ကို customize လုပ်လို့ရတယ်ဘောဒါကတော့သူ့ရဲ့အားသာတဲ့အချက်ဘောနော်ဟုတ်ကဲ့ပါအဲဆိုလို့ရှင်ညီမဒီနေ့ပြောပြပေးသွားတဲ့ဒီ treatment 3ခုကိုအကြမ်းဖြင့်ပြန်ချုပ်ပြီးပြောရမယ်ဆိုရင်ပထမဆုံး laser whitening ကကြတော့အချိန်တစ်နာရီလောက်ပြေုံနဲ့ချက်ချင်း result ရမယ်သူ့ရဲ့ cost က affordable ဖြစ်မယ်နောက်တစ်ဒါပေမဲ့သူ့ရဲ့အားနယ်ချက်ကကြတော့အချိန်ပေါ့နော်၃နှစ်ကနေ၅နှစ်အတွင်းမှာငကို natural color ကိုပြန်ရောက်နိုင်ခြင်းရှိရဲ့ပေါ့
နောက်ဒုတိယအတခုအနေနဲ့ Drivenia ရင် Drivenia ရင်ငါကြတော့သူကသွားဆရာဝန်ကပဲ Luckily နဲ့သွားမျက်နှာပြင်ပေါ်မှာဒီဆေးလေးတွေကိုပုံဖော်တယ်။သူ့ရဲ့အားနည်းချက်ကကြတော့ကိုကအမာတွေတခုခုကိုက်လိုက်မိတဲ့အခါမှာမတော်တဆပေါ့နော်။နေကြာကြီးကိုက်လိုက်မိတဲ့အခါမှာပန်းသီးကိုအလုံးလိုက်ကိုက်လိုက်မိတဲ့အခါမှာကြောက်ဆိုရင်တော့သူကပဲ့သွားနိုင်ချေရှိတယ်။ဒီလိုမျိုးပဲ့သွားတဲ့အခါမှာဒန်နယ်ကလေးနဲ့ကိုပြန်လာပြီးတော့ပြန်ဖာရတာမျိုးရှိတယ်။သူ့ရဲ့ cost အနေနဲ့ဆိုလို့ရှိရင်တော့သူကရှိပထမတစ်ခုနဲ့နောက်ဆုံးတစ်ခုနဲ့ကြားရဲ့အလယ်မှာ middle range လောက်မှာတော့ရှိရပေါ့နော်။နောက်ဆုံးတစ်ခုအနေနဲ့ကတော့ indirect veneer ရယ်။သူကကြတော့ပိုလာတယ်ပိုခိုင်တယ်ဈေးလေးရလည်းအတင်းအတင်းတော့ရှိရပေါ့နော်။ဒါပေမဲ့သူက life long ကြီးပါအာမခံချက်ပေးနိုင်တယ်ပေါ့နော်။ဟောအားဆိုလို့ရှိရင်ဒီနေ့ပြောပြပေးသွားတဲ့ whitening treatment လေးကိုအကြမ်းမြင့်တိလောက်ပြီးဆိုတော့ကိုယ်နဲ့ကိုက်ညီမဲ့ဒီ bad treatment ကကိုယ်နဲ့အဆင်ပြေမဲ့ပေါ့ဒီလောက်လေးကိုရွေးချက်နိုင်လောက်ပြီးလို့ထင်ပါတယ်ရှင်။ Okay အားလုံးအချိန်ပေးပြီးနားထောင်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။